ဟုတ်ကဲ့ဒီဂန့်ကောမြောက်ခင်ရန်ရွာမှာပေါ့နော်ဖိုးတီနဲ့တားထောင်ဆိုတဲ့ဒီ PDF လေးနှစ်ယောက်ကိုအရှင်လက်လက်မီးရှို့တက်ဖြတ်တဲ့ဗီဒီယိုဖိုင်တစ်ခုကျွန်တော်တို့ကြည့်ရပါတယ်အဲ့ဒီထဲကတယောက်ကဒါဦးမြင့်စောရဲ့တားဖိုးတီဆိုတာသိရပါတယ်ဆိုတော့ဦးမြင့်စောပထမဆုံးဗာများပြောချင်လဲဗျဟုတ်တယ်တို့တက်ကွဲကြတဲ့အချိန်မှာချစ်ချင်းလွှင့်တာကြအတူလိုင်းပေါ်အဲ့တဲ့ကောင်အားဒါကျွန်တော်သားပဲဟေးဟုတ်တယ်သွားပြီပြီးပြီလူဘွားတော့ကတော့ပြီးပြီလို့အဲအဲအဲ့အချိန်ကတော့ခေါင်းနေရက်စနှစ်စခံရတာဗျခေါင်းနေမှာတွေးနေတဲ့အဲ့လိုမျိုးဟာရပါကြဒါပေမဲ့တကယ်ကိုယ်တိုင်မြင်ရတာမဟုတ်တော့ဒါခေါင်းကိုရက်ထားဒီတော့ဒီရက်ထားပါလေဒူးလေးထောက်လို့ပုံထဲမှာအဲကျွန်တော်မြင်ရတော့အဲ့ဒါအခုထိမြေအောင်လုံးဖုံးထဲမှာလည်းအခုထိရှိတယ်ဗျ။အဲ့ဒါအဲ့ဒီအချိန်မှာတော့နောက်ပိုင်းကတော့ဘယ်လိုလုပ်လိုက်ဒီလို့တော့မသိတော့ဘူးပါဗျာ။အလောင်းမှမရတော့ဘူး။ဘယ်သူမှအကဲ့လို့မရတော့ဘူးဗျာ။ဒီဒေါတီအားကောင်းနေပါဗျာ။မြောက်ခံရဲဆိုတော့ဒီဆုရှင်လည်းရှုမှာပေါ့ဗျာ။ဒါပေမဲ့ငကောကအခုမှတင်တာတော့အခုမှလိုင်းပေါ်ရောက်လာတာဆိုတော့ကျွန်တော်ကအဲ့ဒါမီးရှုတာကိုလည်းမမြင်ရတော့လိုင်းနေလည်းကျွန်တော်ဖိကမရတော့တိတ်တော့မယုံလဲမယုံဘူးယုံလဲယုံမယုံတော့ဝေးယုံတော့ဝေးပါဗျာ။ဒါမီးရှို့မတက်ဖြတ်ခံရခင်ကဓာတ်ပုံတွေကိုကြည့်ရတယ်ဆိုတော့လေဒီအရှင်လက်လက်မီးရှို့တဲ့ဗီဒီယိုကိုရောဦးမြင့်စောကြည့်ရလားအဒီဗီဒီယိုနဲ့ပတ်သက်ပြီးဦးမြင့်စောဘာတွေကြားထားလဲဗျအမကြည့်တော့မကြည့်ပြဘူးကကျွန်တော်မလုပ်တော့ဘူးကဒါပေမဲ့ဒရင်းနေတက်လာတယ်ပြောနေကြတာတော့လူတွေတော်တော်ဖန်းကြားကြဆက်ကျွန်တော်ကျွန်တော်ဖုန်းကတော့အဲ့ဒါတွေမရလို့အဲ့ဒါတွေလုံမထားဘူးဗျလမ်းကြီးပါစေသူတကယ်ချမ်းပေါင်းတန်းနေကျွန်တော်တို့ရွာထဲရတဲ့တုံလုံး6ချမ်းမိတယ်ဗျအဲ့တည်းမှာဟုတ်ကလားဟာဒါမျိုးကြီးလုတ်ကလားတဲ့စစ်တဲနာကြတယ်ဗျအဲ့ဒါမျိုးဒီသူကလက်မခံနိုင်ဘူးဗျအဲ့ဒါမျိုးကတော့အဲ့လိုကပြောကတဲ့နေအများကြီးပြောကြတယ်ဗျအော်နောက်ထပ်မလုတ်ရဲအောင်မီးချွတ်တတ်တယ်လေဖောင်းကိုကျူကန်ဆက်ပြီးမှဆွဲတယ်လို့လည်းကြားတယ်ဗျအဲ့ဒါမျိုးတွေလည်းကြားတယ်ဗျအဲ့ဒါမျိုးဆိုတော့သူတို့တော့ကဘာမကြည့်ဘူးပေါ့ဗျာအဲ့ဒါမျိုးတွေဖြစ်တယ်ဗျဟုတ်ကဲ့ဦးမြင့်စောရဲ့ตาဖိုးတီရဲ့အကြောင်းလေးလည်းနည်းနည်းပြောပြပါလားဒီကလေးကအသက်ဘယ်လောက်ရှိလဲပြီးတော့ပညာရေးချင်းရောဘယ်လောက်လဲဘလို့ကလေးမျိုးလဲပေါ့ဗျာကျွန်တော်သာဖိုးတီကိုမြို့ထိပ်အောင်ပါဗျာကျောင်းနာမည်ကတော့မြို့ထိပ်အောင်ဗျာဒီတက20ပြည့်တော့ပြည့်သူဆုံးလာ20ပြည့်တော့ပြီဗျ။ကျောင်းကတော့အခုဟိုဆယ်တန်းဟိုအဲဒီလက်ထက်ကသူအာနာသိင်ခင်ကသူဆယ်တန်းဖြည့်သွားတယ်ဗျ။အဲဆယ်တန်းဖြည့်သွားလို့အာနာသိင်ပြီးတဲ့သိနေလို့ကြားပြီးတော့နောက်2လလောက်ဆိုဆယ်တန်းစာမိုးပွဲထွက်လာတော့တယ်ဗျအဲတဲ့အမှာအကုံထူးနဘာသာနဲ့အောင်လို့ဗျအဲ့ဒါမျိုးထိပ်အောင်ဆိုတော့ဖို့တေခိုမျိုးထိပ်အောင်ပါဗျာ WDF ပေါ်တော့ယောဂကွယ်တပ်ဖွဲ့ထဲဝင်သွားတယ်လို့ကျွန်တော်တို့ကြားပါတယ်ဆိုတော့ဘလို့ဖြစ်ပြီးတော့အဲ့ဒီယောဂကွယ်တပ်ဖွဲ့ထဲဝင်မှုဖြစ်သွားလဲဦးမြင့်စောသိတဲ့လောက်ပြောပြပါလားအာနာသိတဲ့အချိန်မှာသူမှော်သေးကိုရောက်နေတယ်ဗျမှော်သေးကိုဖန်တီဖက်ကိုသူကဘဖိုးမောင်းတင်နေဗျသူအခုကျွန်တော်ဝမ်းခွဲပြူကဘဖိုးမောင်းနေတာပေါ့ဗျာမောင်းနေတဲ့အချိန်မှာခေါ်သွားတာကသူကလည်းအပညာတက်ရမယ်ဆိုပြီးကအဲ့လိုမျိုးအဲ့လိုသွားရင်းနေအဲ့တဲ့အချိန်မှာတကယ်ချင်းနေတာဖုံးစစ်တယ်ဖုံးစစ်တော့မင်းဘာလို့နေလဲမချင်းကြောင်းနေဖြစ်တယ်ရောလေအော်သူလိုပါဆိုဟာမင်းနာနာရေးတော့မကောင်းနေတာမင်းအလုပ်လုပ်နေမှာလားအဲ့ဒါလေတငယ်ချင်းကပြောတဲ့ကားလေးရောသူစိတ်ထဲမှာခံချီရောချင်းပြန်လာခဲ့တာဗျအဲ့ဒါပြီးမှအဲ့ဒါလိုထဲဝင်ဖြစ်တာဗျဟမ်ဒီယောဂကွယ်တက်ဖွဲ့တဲ့ဝင်မို့အတွက်ရောဦးမြင့်စောတို့ရှိရနေပြီတော့ပေါ့နော်အခွင့်ပြုချက်တောင်းခဲ့သီလားဗျအဲ့တဲ့အချိန်တုန်းကခံချစ်ကသားတွေခဲကျွန်တော်ကလည်းတော်တော်လေးခံပြင်းလို့တားတော့ပြောမိတယ်တားတော့အယူရဆိုအခေကဒီသေးရောက်ပြီးပြီပါလေအဲ့လိုမျိုးတော့ပြောခဲ့တယ်အဲ့ဒါသဘောသူခွင့်လက်ပြီးမှသားနေကျွန်တော်နေစိတ်ကသဘောသူအဲ့လိုဖြစ်ခဲ့တာဗျဆင်တောင်းတယ်ဗျဒီလက်နက်ကင်တက်ဖွဲ့ထဲရောက်သွားပြီတဲ့နောက်မှာအုံမြင့်စောတော်နဲ့စကားပြောခဲ့သေးလားသူပြောခဲ့တဲ့ထဲအဆိုလို့ရှင်ပေါ့နော်အုံမြင့်စောဘာရီများမှတ်မှတ်ရရဒီနေ့ထိမှတ်မိနေတာမျိုးရှိလေဗျ
အဲ့ဒီထဲရောက်ပြီးတော့ဘာတွေပြောလဲဆိုသူပြောခဲ့တဲ့စကားလေးမှတ်မှတ်ရရကျွန်တော်နားထဲစွဲနေတာကျွန်တော်မှသူ့ညီလေးတယောက်ရှိတယ်ဗျသူ့ညီလေးတယောက်ပါလေအဲ့ဒါအခုညီလေးကိုသူအဲ့တဲ့ကိုသတင်းကြွက်ကလာပါလေအဲ့အချိန်ပြီးနောက်အဲ့ဒါဖြစ်ပြီးညီလေးကိုကြောင်ပြပန်းနီးပြီးတဲ့ကျွန်တော်အိမ်ကလည်းပြင်မယ်ပြင်မယ်တော့မပြင်နေဒီအခုတော့စူးစမ်းနေပါလေပြင်တော့မှသူပြောခဲ့တဲ့စကားလေးကိုမှတ်မှတ်ရရဖြစ်ဖြစ်တဲ့တော်လိုင်းပြီးမှဖြစ်ဖြစ်ကိုကြည့်နေတော့မှနော်တဲ့ဖြစ်ဖြစ်တော့အခုဟာစူးစမ်းတော့ကွာညီလေးလည်းရှင်ပြပန်းနီးပြီးတဲ့သားကတော့တဲ့တော်လိုင်းပြီးမှပဲအဖေရောကုညင်တော့မှတဲ့သားမပူနာအဖေတော့ကောင်းမပူနာအဲ့ဒါအဲ့လိုလေးတွေမှတ်မှတ်ရရဟုတ်ဦးမြင့်စောတို့မိသားစုတော့ဒါဘာဒီလောက်ကင်စားတော့ကြလဲဗျအဲတောင်သူပါဗျာကျွန်တော်မှအဲမောလေကန်ကောမောလေပါလေအဲကန်ကောညွန့်နေမောလေပါပါဗျာကျွန်တော်ကအဲ့တဲ့ကမှကျွန်တော်တို့ရွာမှာတောင်သူလေးကတော့အမေမှာတော့ရှိတယ်ကကျွန်တော်မှာတော့အမေပေးတဲ့ညီကလေးအကောင်းလေးတော့ပါလေလေကတော့ထားပါတော့လေရတော့အဖာလေးလောက်ရတယ်ကြာအဲ့တဲ့နေရာမှာကျွန်တော်ကခြွေစကလေးနာလုတ်ကင်စားပါတယ်ကြာအဲ့တဲ့ခြွေစကလေးနာထော်လာကြီးလေးနှလုံးထိုးရှိတယ်ကြာအဲ့ဒါလေးနာရွာထဲကသဲလော်တာလေးတွေသဲတိုက်ပို့တယ်ဘေးရွာနာနီးသက်ချက်လေးတွေသဲကြောက်လေးတွေလော်တာကားအသေးလေးပေါ့ဗျာနှလုံးထိုးကားအသေးလေးတဲ့ဂျောင်းနိုင်လေးအဲ့ဒါလေးနာလုတ်စားနေတယ်ကြာကျွန်တော်မှာဆိုတော့ဒီနိုဝင်ဘာလ9ရက်နေ့ပေါ့နော်အဲ့ဒီမှာအာဖူတီတို့ကြာသွားပြီဆိုတော့သူတို့ဒီရော PDF တက်ကနေရောဦးမြင့်စောတို့အကြောင်းကြလာဘလို့အကြောင်းကြလာတာရှိလဲဗျာအကြတဲ့နေ့ကသူတို့တက်ဖွဲ့တရားကပြောလာတာကအဲတရားခွဲလောက်ခမကျွန်တော်တို့ရှေ့ရောက်လာရခြေချံလာတော့ဗျာကျွန်တော်ဖောက်ကတော့နည်းနည်းဟွာအဲ့ဒါလမ်းကျောဟွာလို့တော့အဲ့တဲ့အချိန်မှာအာသူတို့အဖွဲ့တော်သားတွေရောက်လာတော့မြန်မာမကောင်းဘူးဆဲအာအကောလာဟာလာတော့ကြားနေတာမောလေသားလေးတယောက်ပါတဲ့တဲ့မြောက်ခောင်းရင်မှတူကျွန်တော်ကလုံးဝမယုံခံချောင်းတာသူ့ရဲ့စံစားမှုနာအဲတည်လက်မလို့ကျွန်တော်လုံးဝမထောင်တာပါလေမိန်းမအဲ့လိုကြားလက်ကလေးရတဲ့လူလှိမ်ငိုတော့ပါလေအဲ့လိုလာပြီးမှအဲ့လိုကြာသွားပြီဘယ်လိုလုံးကောင်းမလဲကျွန်တော်ထားဆိုရင်ဆွမ်းပြင်မယ်နင်းနင်းညာညာဆိုတော့အဲ့ဒါအကူညီပါလေဗျအဲ့ဒါလေးတွေတော့အဲ့ဒီဒီရော PDF ဘက်ကပေါ့နော် YDF ဘက်ကရောဦးမြင့်စောတို့မိသားစုတွတ်ဆိုပြီးတော့ဒါငွေကြေးထောက်ပံ့တာတွေပါလို့ရှိလားဗျအဲထောက်ပံ့ပေးတယ်ဗျထောက်ပံ့ပေးတယ်ဆိုဖိုးတင်နေတားထောင်လို့အဲ့လိုပါကြားရတယ်ဗျအဲ့ဒါဆိုတော့အဲ့ဒါတားထောင်ရှိလဲ30တဲ့မြို့တိတ်ရှိလဲ30တဲ့ဦးမြင့်စောကိုတာတယောက်ပေါ့နော်ဒီလိုမျိုးရရဆဆလူမဆန်အောင်ဒီလောက်ထိဒီအရှင်လက်လက်မိရှုတက်ဖြတ်ခံရတဲ့အပေါ်ပေါ့နော်မိသားစုအနေနဲ့ဘာများပြောချင်လဲဘယ်လိုခံစားရလဲဗျအာနာယုတစုကအဲ့ဓာတွေကိုကျွန်တော်ပြန်မိမလက်စားလောချမ်းမဲစိတ်ကတော့မရှိတော့မရှိဘူးဒါများဆိုလဲဩတိုင်းပြည်အတွက်ကိုဟိုအများကောင်းကျိုးအတွက်ကိုပေးဆက်ခဲ့ရတဲ့အကုန်တော့ဂုံယူမိတယ်ဗျတော်တော်လေးဂုံယူတယ်ဒါများဆိုလဲအာစိတ်တော့မကောင်းဘူးပေါ့ဗျာပြောရရင်တော့မပြောလဲမပြောချင်ဘူးပေါ့ဗျာမပြောလဲမပြောတဲ့ဘူးလို့ဆိုလို့မှာပေါ့ဗျာခံစားရတာပေါ့ဗျာအဲ့ဒါကျွန်တော်တော့မျောတာခံယူချင်နေသူ့ရဲ့ပညာရေးလေးရောမျောတာဗျာဟုတ်ကဲ့ဒီဖိုးတေလေးကဂုံတူးလဲနှစ်ဘာသာပါတယ်ဆိုတော့ရွာထဲမှာတော့အတော်ဆုံးဖြစ်မယ်ထင်တယ်နော်အဲ့တော့သူ့ရဲ့ရည်မှန်းချက်သူ့ရဲ့ချက်ကောဘာလဲသူ့ဘာဖြစ်ချင်တယ်လို့ဦးမြင့်စောတို့ပြောရမျိုးရှိလေဗျ။ပြောရရင်တော့အတိတ်ကြရတော့မပြောခဲ့ဘူးပါဗျာ။သူရဲ့ပြောမှုနေကြတော့ဩသူပညာတဲ့ဖြစ်တာဆက်တဲ့အောင်သွားတာသူကတော့တာဝန်ကြီးတယ်ပါလေ။ပြည်သူအပေါ်ဟိုတက်နေတဲ့ဖက်ကနေပြီးမှနောက်ခါကျနောက်ခါညီလေးညီလေးတွေလည်းသူ့လိုဖြစ်အောင်ထားပေးပါလို့ပြောခဲ့တာလေးတော့မှတ်ရတယ်ဗျ။เออถ้าพี่มาตู้เนี่ยคันชิกอ่ะตู้เนี่ยปัญญาโหดูว่าตู้หัวตู้หลุปัญญาเป็ดสีฉางน่ะว่าเลยไอ้เตยยัวตู้ยัวตาฤยอเจเนหลุฤยอเฟเฟจ้องทาพูรอเฟเฟรู้ว่าจ้องไม่ได้แค่อูว่ะเปียถ้าမျိုးเอ้อล่ะ
အဲ့ဒါကိုသားတို့ကြောင်းထားပေးတဲ့တွားကနောက်လူတွေနောက်ဆောင်ဆောက်လဲပါပညာတက်ကြီးဖြစ်အောင်အဲ့ထားပေးပါလို့တော့ပြောခဲ့တယ်ဗျအခုဒီလိုပေါ့နော်အရှင်လက်လက်မီရှိုးတပ်ဖြတ်တဲ့ကိစ္စကဘာလို့လက်ချက်လို့ထင်လဲဦးမြင့်စောကျွန်တော်မနော်ကတော့ပြူစောတိသေးချာပေါ့ဗျပြူစောတိတွေသူတို့ကပြောရရင်တော့အဲအကုန်လုံးပြောရရင်တော့တဲ့အော်ရာရီပေါ့ဗျာဒီဇော်တိတိပြောဒီဇော်တိကတော့တေးချတယ်ဗျာအဲ့ဒါရှိရတော့ဒစ်ဆပေါ့ပေါင်းနေဗျာအခုဒီထွက်လာတဲ့ဗီဒီယိုကဆိုရင်လည်းဒါပထမဆုံးပေါ့နော်အရှင်လက်လက်မီရှိုးတပ်ဖြတ်ခံရတဲ့ဗီဒီယိုဆိုတော့ဒါနိုင်ငံတကာအဖွဲ့အစည်းတွေကလည်းဘာလို့လက်ချက်လဲဆိုပြီးစုံစမ်းစစ်ဆေးတာတွေရှိနေတယ်ဆိုတော့နိုင်ငံတကာကဦးမြင့်စောဘာပြောကြင်လဲဗျာအော်အဲ့တိတိကျကျမှန်မှန်ကန်ကန်အဲပေါ်တိုဘေးဘီမှာတဲ့အရေးအခုနေချင်းတော့အာမတန်လို့မရှုပ်နေရတာပေါ့ဗျာအဲ့တိတိကျကျမှန်မှန်ကန်ကန်လေးအမှန်မှန်ကန်ကန်ဖြည့်အောင်လေးတော့အဲ့ဒါလေးတော့တိတိချာချာလေးပေါ်တိုဘေးစီလို့ရတယ်ဗျာအဲ့ဒါအဲ့ဒါသူတို့မိုက်ပြီသူတို့လုတ်တဲ့လူရဲ့အပြစ်ဒဏ်ကိုကျွန်တော်လုတ်နေကျွန်တော်အပြစ်ဒဏ်ခံနေတယ်သူတို့လုတ်သူတို့အပြစ်ဒဏ်ကိုဟောပါဖြစ်နေတယ်ဗျအမှန်မှန်ကန်ကန်လေးဘယ်လိုပြောရမလဲမကောင်းတဲ့အရမဖတ်ကိုလက်ပြီးမှလုတ်တာကတော်တော်လေးဝမ်းနည်းနေတယ်ဗျသူတို့အကောင်းမမြင်တဲ့အခုပါဗျဒီဗီဒီယိုနဲ့ပတ်သက်ပြီးတော့အာနာသိန်းစက်တပ်ကတော့ညင်းထားတာရှိတယ်အာဒီဟာသူတို့လက်ချက်မဟုတ်ပါဘူးပြူစောတိလည်းမဟုတ်ပါဘူးဒါအာ PDF တွေအချင်းချင်းတက်ကြဖြတ်ကြတာပါဆိုပြီးတော့ပြောရဲဦးမြင့်စောအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဘယ်လိုပြောချင်ပါလဲဗျအဲပြောရရင်တော့သူတို့ကနေပြီးမှတစ်ဖက်လည်းနားရဲ့ပါနားလည်းပါရဲ့လုတ်တဲ့သဘောမျိုးဖြစ်နေမှာလဲပြူစောတိဆိုတော့ကလိမ့်နေတဲ့ပေးပြီးမှသူတို့ကိုပြောရရင်တော့သူတို့ကိုနည်းနည်းတောက်ပါပါရအဲဂျန်နဲ့တကားခံထိုးထည့်တာပေါ့ဗျာအဲကျွန်တော်တော့အဲ့လိုသုံးသပ်မိတယ်ဗျ။အဲသူတို့ကတော့နားလေပါလေတကယ်လုတ်တဲ့တယ်ကြာအဲစစ်ကောင်စီကတော့လေရင်နဲ့ဘုံကျဲတယ်သူတို့မဟုတ်ပါဘူးတောင်းတော့ညောင်းလာဆိုတော့ဒီကောင်လေးအယုံကြည်မရှိဘူးဗျ။ဆိုတော့ကိုသားတယောက်လုံးပေါ့နော်အခုလိုဆုံးရှုံးလိုက်ရတဲ့ဖခင်တယောက်အနေနဲ့အခုဖေဗူလာတရဆရာနာတိုင်းပြီးခရေကတိုက်နေကြတဲ့ဒီတော်လန်ရေးကြီးရောမြင့်စောဘလို့ယုံကြည်ထားလဲဘာပြောချင်လဲဗျ။အဲကျွန်တော်တို့ဖြစ်စီချင်တာကတော့ဒါမျိုးကလည်းကျွန်တော်တို့ကတော့အကောင့်ဖက်ကနေမြင်မိမှဩဩတာပါမကောင်းတဲ့အတ္တမကဓမ္မတော့အကြာကြီးမနိုင်နိုင်ဘူးလို့တော့ထင်တာပေါ့ဗျာကျွန်တော်တို့လည်းအခုတည်းရုန်းကန်နေရတာပဲရွာမှာဆိုလဲရွာရဲ့တာဝန်ထမ်းဆောင်ရတဲ့ပြောရတော့အခု NUG လက်အောက်ခံနေရောပအဖတို့သာကဘာအဲ့ဒါမျိုးလေးရှိရကျွန်တော်တို့ကဒါမျိုးလေးတွေကုညီပန့်ဖို့ပြီးမှရဲဘော်ရဲဘက်တွေကိုကုညီပန့်ဖို့ပြီးမှအဆုံးထိဝင်သွားကြအောင်လို့ပြောမိတယ်ဗျစပီးသားလဲတော့နောက်မဆုတ်တဲ့တိုင်းပါလို့အဲကျွန်တော်ဝိုင်းနေတယ်ဗျာတကယ်သာကြောက်မရတာပြောရနာဒါပေမဲ့ကျွန်တော်ကတော့ဒါအတော့50ပြည့်သွားပြီဗျအဲ့ဒါဆိုတော့လက်ကတော့အော်ဒါသာဆုံးသွားမယ်လဲပါအဲကျန်တဲ့လူနဲ့အဲပြီးဆုံးထိုင်ဖြစ်ကျွန်တော်တော့ဆက်လုပ်သွားမှာပဲမကောင်းတဲ့အတ္တမကြီးတော့ကျွန်တော်လက်မခံနိုင်ဘူးပါဗျာ